တာလီဇောပါရှိုင်းမျိုးအလုံးကိုကာရပါပူပါတယ်ကျွန်တော်တို့စေတနာအာရခပြည်သူအကျိုးပြုစီကံကဆိုပါကကုံလွယ်ခါရဲ2024စစ်တလာပိုင်းစင်နာနီကပေါ်စားတော့ပြီးကကျွန်တော်တို့စီကံကိုစားတော့ပေါ်လိုက်ခါဆိုပါပါတယ်ဆိုကြရောက်ကကာလာထီမှာကျွန်တော်တို့ပြည်သူလူထုတီနေနေပြီးတဲ့စီကူသားရဲ့အချိန်မှာအခါခေပုံများဆိုကိုဖဲကြော်ပြီးကနေအချိန်ဒီကျွန်တော်တို့စီကူသားမပလို့ပြနေဆိုတဲ့ဟင်းပါတယ်ဟုတ်ပါတယ်ဒီကျွန်တော်တို့နေပြီးတဲ့ဒီစေတနာအာရခပြည်သူအကျိုးပြုစီကံမှာပါဆိုပါကဒီကျွန်တော်တို့အသားရေလူမျိုးဘာသာဇာဘာသာစကားဆိုပြီးခွက်ကစားဆံမှုတွေမဟင်းပြနေနေပြီးတဲ့ကျွန်တော်တို့စေတနာဘေးဝါနဲ့နေပြီးတဲ့လုံဝကိုမွေးတစုတွေကလူတယောက်ပုံစံမျိုးနဲ့နေပြီးတဲ့ prepare ဝါစီကိုနေပြီးတဲ့တေးရှာရှာပြီးသားပြီးဆိုဒီကိုလုံးဆော်လေမျိုးပုံပါတယ်အခုနေပြီးတဲ့လာဟင်းရခရီးမှာဆိုလို့ပြီးတဲ့ကျွန်တော်တို့ဒီစေတနာအာရခပြည်သူအကျိုးပြုစီကံမှာလာတော့ပြီးသားခဲ့တဲ့လူများဒီအများအစားပိုင်းရပိုင်လူနာတွေရကြပဲလေဆိုတော့ကျွန်တော်တို့တူဒီမှာနေပြီးတော့စားဝတ်နေတဲ့အခါကြီးကြီးဟင်းပါတယ်စားဝတ်နေတဲ့အခါကြီးကြီးမပယ်လေကျဲမာရေးပိုက်ဆရာရှူရရှာတဲ့ဆုံးတခုဖိုင်လက်ခါရဲ့အတွက်နဲ့နေပြီးတော့ကျွန်တော်တို့စီကံကိုလာတော့ကူတာတဲ့အချိန်မှာနေပြီးတော့ကျွန်တော်တို့ကဒီစီဝါဆရာပေတနာဒီကွန်ပျူတာအချိန်မှာကျွန်တော်တို့ဖေရှောင်းပြလိုက်တဲ့စီဝါဒီတန်ဖို့ဆိုနေပြီးတော့တသိန်းဖွေးဖို့လောက်နှစ်သိန်းဖို့လောက်ရောက်ပုံစံမျိုးနေပြီးတော့စိတ်ကူးသားမှုပြလိုက်တဲ့ဆိုကြလေတော့နေပြီးတော့သူတို့ဒီဘက်ကနေပြီးတော့ဖေးတာငွေကြေးအဆောင်မပေးတော့တာနဲ့ကျွန်တော်တို့ကိုအလူဖေးတာနေပြီးအနေနဲ့နေပြီးတော့လူဝန်နိုင်ခါရလူရင်းပါရစိတ်ကူးသားမှုစရဲအနေနဲ့လုံးဝတပတ်တစ်ချက်လေးတော့နေပြီးတော့တိုင်းကျွန်တော်ဘက်ကဖေးတာပြလိုက်လို့ပြီးတပတ်တစ်ချက်လေးတော့အလူမထင်းနိုင်တိုက်ကဒီမင်းသားစုတီလေးဟင်းပါတယ်ဆိုပါကကျွန်တော်တို့မှနေပြီးတော့ဒီပရိတော့ပြပါကအလူရှာနေစေတနာရှာဒီလူထားတယ်ငွေကတိနဲ့ပြန်ပြီးဒီစီဒီကိုဝေပြီးအသုံးပြုရတဲ့ဖိုက်တဲ့အတွက်နဲ့ကျွန်တော်တို့ဒီမှာနေပြတဲ့ဇာအခါကြီးနှိလာပါလေဆိုပြီးရောက်ပိုင်နေပြတဲ့စီဝဒီဆိုအခါကြီးအများကြီးကွန်ပျူတာဆိုဒီဖိုက်လာပါတယ်အခုရာဒီကဆိုပါပဲကျွန်တော်တို့မှနေပြတဲ့ဒီမူကာလာဖိုက်တဲ့အတွက်နဲ့ကျွန်တော်တို့ဒီငါးဖြတ်နဲ့ပဲသေးလို့ဒီ rock ကဒီဆိုကိုတော်တော်များများအရှုံးနေရာဒီမှာလေတော့ထိုင်ပြောလို့ဟင်းပါတယ်ဆိုရင်ငါးဖြား rock ကနေပဲတဲ့လို့ကျွန်တော်တို့ဒီမှာနေပြီးသားကလက်တလော့စာအခါခီဒီဟင်းပါလေဆိုရင်ငါးဖြားစီကျော်နေပြီးသားကလာဟင်းကျွန်တော်တို့ဒီစေတနာအာရခပေကိုအကျိုးပြုစီကံမှာဆိုရင်ငါးဖြားစီကျော်လူ9ယောက်စာလောက်ကိုရာနေပြီးသားကကျွန်တော်တို့ target ထားပြီးပူးနိုင်ဖို့အခရေနေလောက်ထိုင်းနေပါတယ်ဆိုရင်ကျွန်တော်တို့ဒီအခုရာသီမှာနေပြီးသားကထိုင်းလာတဲ့ငါးဖြားတီကိုနေပြီးသားကျွန်တော်တို့ကိုတောင်လို့ကာကွယ်ဖို့တော့နေပြီးတဲ့ကျက်မာရဲ့အသိပညာပေးလုံးဆွချာတိလုံးဆောင်နေဆိုလဲဟင်းပါတယ်သို့တော်လေးတော့တကယ်ငါးပြဖိုက်လာတဲ့တိုက်တော်ဒီနဲ့ကြားလို့ဟင်းကြီးကျွန်တော်တို့မှနေပြီးတဲ့လူ9ယောက်စာလောက်ကိုငါးပြရော့ကပူပြီးနေဖို့ဖိုက်တွေတော့နဲ့ဒီပါနေဖောင်းမှလေးတော့ကျွန်တော်တို့ငါးပြစင်းနဲ့ပဲသေးပြီးရာလူမရရဲ့အခင်းဒီငါးပြစင်းနဲ့ပဲသေးလို့ပြီးကျွန်တော်တို့ဒီစီဝါဆရာငွေကြေးအခါကြီးရှိဒီနေဟင်းနေပါတယ်ဆိုကြအခုနောက်ပိုင်းဇာဒီကိုကျွန်တော်တို့စီကဲမှာအများကြီးကုန်ပြရပါလေဆိုကြအခုကြာနေပြတဲ့ဒေရာဒီမှာပေါ်ရမှုကျွန်တော်တို့ဇာအမျိုးအစားလောမတချို့ကတော့ကနေပြတဲ့သွီဖောမှုလို့ပြောပါတယ်ဆိုကြရမှုဒီဒီကျွန်တော်တို့အပေါ်ဝပိုင်းခိုင်တာအပေါ်ဝနဲ့သွီဖောမှုလို့ပြောရဲတချို့ကလည်းတော့နေပြတဲ့ဒီဟိုချန်ကမုံကထွက်ဒီမုံမှုလို့ပြောပါတယ်ဆိုရမှုဒီကိုစားလိုက်လို့နေပြတဲ့မူနေပြီးတော့မူစားလိုက်လို့နေပြီးတော့အဆိုင်တော့ရောကဒီလေးတော့ဒေရာတီမှာအများကြီးပုံပြရတဲ့ဖိုင်တွေတော့နဲ့ကျွန်တော်တို့ရပဒနာတိကိုပါထဲမဲ့ patient နေရပါတယ်ရောက်ကောင်းနေပြီးတော့ကျွန်တော်တို့မှာရောက်ပဲ patient နေရရဲ့အရှင်ကနေပြီးတော့စီဝါလိုရှာဒီစီဝါမလောင်မငါမှုဒီရောက်ပဲအခါခီဒီဟင်းပါတယ်ဆိုပြီးရဟဒီကိုလေးတော့နေပြီးတော့တခြားဘေတော့ဘဘကစေတနာရှောင်းလူရှင်လေးအနေနဲ့နေပြီးတော့ဝဝင်ပြီးကိုနေဖေရှောင်းပြီးပါလို့ကျွန်တော်နေပြီးတော့အိန္ဒိယကတောင်းဆိုပြန်ပါတယ်ဒီမှာဘကဆိုပါကူသားမှုတာဝန်ခံအနေနဲ့ကျွန်တော်ကျော်ထွန်းလောင်းနေပြီးတော့စီကူသားမှုတာဝန်ယူလို့ပြီးကူသားပြီးနေဆိုဟင်းပါတယ်ဆိုကြကျွန်တော်တို့ဒီစီခဲမှာနေပြီးတော့ဖူဆောင်ရောပရာဟိတာဖော်ဒေးရှင်းကနေပြီးတော့ဒီပရာဟိတာအရှိတီလေးတော့နေပြီးတော့ကျွန်တော်တို့စီခဲမှာဝန်ရောက်ပြီးနေပြီးတော့ volunteer အနေနဲ့
လာတော့ပြီးလောက်ဆောင်နေဆိုတဲ့ဟင်ပါတယ်စကနေပြီးတဲ့မိုက်တာရဲခဲ့ဆောင်ပါတယ်ဆိုရင်ကျွန်တော်တို့အခုလက်တလော five ပြနေရော့ဂါဒီနဲ့ပဲတဲ့ပြီးကျွန်တော်တို့အကောက်ဆုံးပူစာပီယိုဟင်ပါတယ်ဆိုရင်နောက်ထပ်နေပြီးတဲ့five ပေါ်လာဖို့အခါခီတီကိုလေးတော့နေပြီးတဲ့အကောက်ဆုံးရာဆိုင်ပြေရှောင်းပြီးကျွန်တော်တို့ဝမ်ကူညီပင်ဖို့ပြည့်ဖို့လို့တော့ကိုင်းရနေကျွန်တော်အားလုံးတို့ကိုကျေးဇူးတင်ပါတယ်